มิงลามันน่ะเข้ามาเขมะในบีรอมุลวตาเนี่ยสลาไปได้หน่วยจ้ามุอุซีฐานะมา2022ခုနှစ်မတ်လ15ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေအဆောင်ပုံချိန်များမှာနေပြည်တော်မှာ24ဒီဂရီဆဲဆီယပ်85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ22ဒီဂရီဆဲဆီယပ်82ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆဲဆီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂျိုးတုမှဖမ်းရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာတိမ်ကင်းဆယ်တလောက်ရှိနေပြီကပ်ပလီပင်လယ်ပြင်နဲ့ချန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထက်တက်မှတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အထက်တက်မှတိမ်ထူထပ်နေပြီချန်ဒေသတွေမှာတိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်ဘင်္ဂလားပင်လယ်အော်ရှိနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာအများအပြားတာယာနေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထက်တက်မှတိမ်ထူထပ်နေပါတယ်မြန်မာပင်လယ်ပြင်မှာလည်းလိုင်းနှဲငယ်မှာလိုင်းအထက်တင်ရှိပါမယ်လိုင်းအမြင့်မှာမြန်မာကမ်ရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၇ဘီကန့်ရှိနေပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာကျကျနဲ့စကန္နန်ဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတချုံရပြီးချင်းပြည်နယ်စကန္နန်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတိုင်အထင်အထင်ဖြစ်တော့ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအားဖြင့်တာယာပါမယ်။နေပြည်တော်နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်နှင့်ခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီဆဲဆီယပ်100ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရာကုန်မြို့နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်နှင့်ခန့်မှန်းချက်မှာတိမ်အထင်အထင်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ40ဒီဂရီဆဲဆီယပ်104ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နဲ့အနီးတဝိုင်းအတွက်ဒီကနေ့ညနေအချိန်မိုးလေဝသအချိန်လေးခံမှန်းချက်မှာအများအားဖြင့်တာယာပါမယ်အမြင့်ဆုံးပုံချိန်မှာ52ဒီဂရီဆဲဆီယပ်108ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့ရက်တော့ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကျကျနဲ့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးဆက်လက်ထစ်ချုံကျွမ်းနေပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ